Nyama platform ye YouTube channel ko sao myo a pin ni cha de praisat dui a long me mingla ba shin. 4834 le season ga ni pyan le chu so lai ba de. Di ka nei ma praisat dui ko tin set pe chin ne a chang ya ga ro Kachin aso ro to u phit de El Science ye praisat dui taim ma ti cha ti de a chang ya le ri ko su si tin set pe twa ma phit ba de. Praisat dui ga yo aso ro El Science ye belo a chang ya myo le ri ko ti cha ba da le shin.အစီအစဉ်လေးကိုမကြခင်တင်ဆက်ပေးတော့မှာဖြစ်လို့မြမ platform ရဲ့ YouTube channel ကို subscribe လုပ်ပေးထားပါအောင်ဗီဒီယိုအသစ်တင်တိုင်းမှာနောက်မကျစေဖို့ညာဘက်တောက်ဆုံးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါကဲအစီအစဉ်လေးကိုစတင်လိုက်ကြရအောင်အဆိုတော် LSC လို့ပြောလိုက်တာနဲ့မင်းကလေးပြည်သက်တွေရဲ့အားပေးမှုကိုအပြည့်အဝရရှိထားပြီးဆဲဆောင်မှုရှိတဲ့အတန်ကိုပိုင်ဆိုင်ထားတဲ့ကချင်လူမျိုးအဆိုတော်တယောက်ကိုပြည့်မြတ်မှာတည်ချပါတယ်ပရိသတ်တွေတိတ်မသိကြသေးတဲ့သူမရဲ့အကြောင်းအရာလေးတွေကတော့ဂီတအနုပညာမျိုးရိုးကြီးတဲ့ကနေပင်ကိုအရေးချင်းတွေပိုင်ဆိုင်ထားပြီးဂီတအနုပညာလောကထဲကိုခြေလှမ်းစတင်ခဲ့တာပါဂီတအနုပညာမျိုးရိုးကြီးလို့ပြောတဲ့နေရာမှာတော့အဆိုတော်ကြီးအယ်ခွန်ကြီးရဲ့သူမအဆိုတော်အယ်လုံးဝါနဲ့အဆိုတော်ရေဘက်ကဝင်းတို့ရဲ့ညီမဝမ်ခွဲဆိုတာကိုတချို့ပရိသတ်တွေကတိတ်မသိကြပါဘူးအတော်ဖြစ်သူအကိုနဲ့အမတို့အောင်မြင်နေချိန်မှာတော့အယ်ဆိုင်စီကတက်တစ္ဆအဆိုတော်တို့အနေနဲ့သာရှိပါသေးတယ်နောက်တစ်ချက်ကတော့အဆိုတော် L Science ရဲ့လို့ဖြစ်လာစေခဲ့တဲ့လှည့်ကြည့်ပါအောင်လားဆိုတဲ့တခြင်းလေးအကြောင်းပါဒီချင်းဖန်နေခဲ့တဲ့သူကိုတချို့ပြည်သက်တွေကသူမရဲ့အကိုအဲလုံးဝလို့ထင်ခဲ့ကြပါဗျ။ဒီကတဲ့ကတော့အဆိုတော် LSC ကိုရိုင်းရေးသားဖန်နေခဲ့တာဖြစ်ပါတယ်။အချင်းတန်တဲ့စာသားလေးတွေကမင်းကလေးပြည်သက်တွေရဲ့အရှင်တဲကိုထိုးဖောက်ဝင်ရောက်နိုင်ခဲ့တာပါ။ဒီချင်းကိုအကိုဖြစ်သူအဲလုံးဝတည်ဆူခဲ့တဲ့အခါမှာအောင်မြင်မှုများစွာရရှိခဲ့တယ်လို့ပဲသူမကိုရိုင်းပြန်လဲတည်ဆူတဲ့နေရာမှာလည်းမင်းကလေးပြည်သက်တွေရဲ့အထူးအားပေးမှုကိုလက်ခံရရှိခဲ့တာဖြစ်ပါတယ်။နောက်တစ်ချက်ကတော့တချင်းဆိုပြိုင်ပွဲမှာပြိုင်ခွင့်မရှိတဲ့အထီကိုအောင်မြင်ခဲ့တဲ့မိုးရသည်တဲ့တချင်းလေးအကြောင်းပါဒီမိုးရသည်တဲ့တခြင်းလေးကတော့အောင်မြင်နေပြီးသားအဆိုတော် LSC ကိုမြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သက်တွေမသိသူမရှိတဲ့အထီအောင်မြင်စေခဲ့တဲ့တခြင်းလေးတစ်ပုဒ်ဖြစ်ခဲ့မှုပါတယ်ဒီဒေသချင်းဟာဘလောက်တောင်အောင်မြင်ခဲ့တယ်လဲဆိုရင်အပတ်စဉ်ထောက်လင့်နေတဲ့တချင်းဆိုပြိုင်ပွဲတစ်ခုမှာဒီတချင်းနဲ့အရှင်ပြိုင်ခွင့်မပြုရတော့အောင်စည်ရင်းပေးသင့်သူဝါသနာရှင်တွေများတယ်လို့အဲ့ဒီအစီအစဉ်ထဲမှာပါဝင်တဲ့တရေးဆရာတယောက်ကအတည်ပြုပေးခဲ့တာဖြစ်ပါတယ်ဒီတချင်းလေးကိုလည်းသူမကိုယ်တိုင်ရေးသားဖန်တီးခဲ့တာဖြစ်ပါတယ်နောက်တစ်ချက်ကတော့အဆိုတော် LSC ကအပြူကြီးလားအိမ်နောက်ရှိလားဆိုတဲ့အကြောင်းအရာပါပဲဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တွေတော်တော်များများကအမျိုးမျိုးဝေဖန်ပေးခဲ့ကြပါတယ်သူမကိုအိမ်ထောင်ကျသွားပြီလားအိမ်ထောင်ကွဲနေလားဆိုပြီးလူမှုကွန်ရက်စာမျက်နှာတွေထက်မှတော်တော်များများကထင်မြင်ချက်တွေအမျိုးမျိုးပေးခဲ့ကြတာပါဒီကနေ့မှာတော့ LSC ကအပြူကြီးစစ်စစ်ပါအချိန်ရင်းနဲ့ပတ်သက်လာရင်သတင်းတွေတိတ်ထွက်လို့မရှိတဲ့သူမကတယောက်တည်းနေရတာပို့အဆင်ပြေနေပုံပေါ်ပါတယ်ဒါအပြင်အိမ်အောင်ပြုတ်ဖို့နေနေတာကရီးစားတော်မထားဖြစ်ဘူးဆိုတာကိုပဲကြည့်ပါဆိုပြီးအဲဆိုင်စီကအချင်းနဲ့ပတ်သက်တဲ့အင်တာဗျူးတွေတချို့မှာဖြစ်ခဲ့မှုပါတယ်။ကဲဒါကတော့နိုင်ငံတော်အဆိုတော်အဲဆိုင်စီရဲ့ပရိသတ်တွေတိတ်မသိကြသေးတဲ့အကြောင်းအရာလေးတွေပါ။အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကို4834ပရိသတ်တွေသဘောကျရဲ့လားရှင်။
နောက်တစ်ပတ်မှာလည်းဘယ်အနွင့်ပညာရှင်ရဲ့အကြောင်းကိုစိတ်ဝင်စားစရာကောင်းအောင်ရှာဖွေတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်အားပေးကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်